အားလုံးမင်္ဂလာပါခင်ဗျာ Common Ground မိတ်ဖက်စကားအစီအစဉ်ကကြိုဆိုပါတယ်စိန်ဟာလူအများတန်ဖိုးထားတဲ့ယန္တနာတစ်မျိုးဖြစ်ပါတယ်စိန်စပယ်ဘူးကုမ္ပဏီဟာမန္တလေးမှာအခြေစိုက်ပြီးစိန်ကိုအာမခံတဲ့ရောင်းချပေးနေတဲ့ကုမ္ပဏီဖြစ်ပါတယ်ဦးအောင်လွင်အေးဟာစိန်စပယ်ဘူးကုမ္ပဏီရဲ့ပိုင်ရှင်ဖြစ်ပါတယ်အခုတစ်ပတ် Common Ground မိတ်ဖက်စကားအစီအစဉ်မှာဦးအောင်လွင်အေးနဲ့ကျွန်တော်စကားပြောမှာဖြစ်ပါတယ်အခုပထမဦးဆုံးတော့ဦးအောင်လွင်အေးရဲ့ပုံရိပ်ကြွားကိုစူးစမ်းကြအောင်ပါလားအဲကျွန်တော်နာမည်ကတော့ဦးအောင်လွင်ပါခင်ဗျအခုတော့တက်ရှိကျွန်တော်ဒီစိန်ဆိုတဲ့ဦးစိန်တိုင်းမှာကျွန်တော်ဦးစီဘီလောက်ခြံနေရပါဘောနော်ဒီစိန်ရွှေနာရောင်းဝယ်လုပ်ငန်းဆိုတာကျွန်တော်တို့ဘိုးဝါရီလက်ထက်ကစပြီးလုပ်ခဲ့တဲ့လုပ်ငန်းပါကျွန်တော်ဘိုးကရှေခေစိန်ပရင်းရွှေပရင်းဆရာကြီးပါအဲ့တော့အခုနဲ့အဖွာတို့ကဒီစိန်ရွှေနာလုပ်ငန်းကိုဘိုးအရင်ဒီ1980ကျော်ခေတ္တကစပြီးလုပ်ခံခဲ့ကြတာပါအဝါ60ကျော်ကြာတော့ကျွန်တော်မိဘတွေပုံတိုင်းခွဲပြီးတော့မန်လေးမြို့ရွှေဆိုင်နှမ်းမှာပဲဟိုလုပ်ငန်းခွဲတည်တက်ခွဲပြီးတော့မှတို့ကကျွန်တော်မိဘတွေဆက်လက်ပြီးလုပ်ခိုင်းကြပါတယ်ဒီ1990ဝန်းကျင်ခေတ်ကိုရောက်လာပြီပေါ့နော်အဲ1990ဝန်းကျင်ခေတ်ရောက်သွားတဲ့ခင်ကြဘယ်လိုဖြစ်လဲကျွန်တော်ဒီမန်လေးဈေးကျော်တော်ကြီးကိုဟိုဒီပြုပြင်ပြောင်းလဲပြီးတိစောက်တယ်လေဟိုအဲ့မှာကြာတော့အရင်လိုလောကပြန်ရတာတိတ်ကြီးမကောင်းကြတော့ပေါ့ဒီ1990ခင်မှာဒီဈေးကျော်ပြောင်းလဲသွားတဲ့အတွက်အဲ့ဒီအချိန်မှာဘာတခုရှိလဲဆို90မှာကျွန်တော်ကလည်းအဲ10တန်းအောင်သွားတယ်ပေါ့နော်10တန်းအောင်ပြီးတဲ့အချိန်မှာကျွန်တော်ဟိုမန်လေးစက်မှုတက်ကလေးမှာတက်ပါတယ်အမှန်ရတော့မန်လေးစက်မှုတက်ကလေးမှာတက်တော့အဲ့ဒီအချိန်မှာဒီ1990 95လောက်ပေါ့အဲ့လောက်ကြာတော့ကျွန်တော်တို့ကျောင်းနေရက်ရှည်ကြီးအကြာကြီးပိတ်သွားတယ်ဒီနိုင်ငံကြီးအခြေအနေကြောင့်ပေါ့လေကျွန်တော်ကျောင်းနေအကြာကြီးပိတ်တယ်အဲ့ကျောင်းပိတ်တဲ့အချိန်ရပူပေါင်းပြီးတော့ကျွန်တော်ဒီဈေးထဲကနေနေမဲ့စားဟိုအဲ့ခက်လောက်တော့ပေါ့နော်ဒီလိုမျိုးစိန်ဆိုင်နေပါတယ်လေကျောင်းမြန်နာဆိုင်နဲ့အများကြီးလည်းမရှိသေးဘူးလေမန်လေးမှာလည်းအဲ့မှာကျွန်တော်ကဒီဟာဝယ်ကိုကနည်းနည်းလေးဘောင်တီထောင်မယ်ဆိုပြီးတော့အဲ့လိုမျိုးပထမဆုံးအနေနဲ့ဘောနော်ကျွန်တော်မန်လေးမှာအဲ့လိုစိန်ကိုပြန်လဲရောင်းချလို့ရတယ်ပြန်လဲလဲလို့ရတယ်အာမခံပေါက်ချနဲ့ရောင်းနေဆိုတဲ့စိုင်တီးတန်းနေနဲ့လုပ်ကြည့်ကြမလားဆိုပြီးစဉ်းစားပြီးတော့အဲ့ဒီမှာကျွန်တော်1995 96ကနေစဉ်းစားပြီးတော့98မှာအဲ့မှာဈေးကျော်နေပြီးတော့ကျွန်တော်မျိုးတဲ့ဘက်ကိုစိုင်စတင်ဖွင့်လင်းပြီးတော့ဘောနော်စတင်ပတိစိန်စပယ်ဖူးနာမည်နဲ့လုပ်ငန်းကိုစတင်ပြီးဖွင့်လင်းကျွန်တော်ကတီထောင်ခဲ့ရပါဘာဝောင်းလင်းအေးရဲ့ဟုတ်ကဲ့ပါเนาะဒီပုံရိပ်လှော်လေးဗီဒီယိုလေးကျွန်တော်ကြည့်လိုက်တဲ့အချိန်မှာမှတ်သားပြီးတာကဘိုးဘွားစင်ဆက်လက်ထက်ကလေးကဒီစိန်ဟုတ်ကဲ့ပါလုပ်ငန်းလုပ်ခဲ့တယ်ပေါ့နော် 1990 လောက်ကနေရအဲ့တော့ဘိုးဘွားကတော့ဟိုတော့တော့ငယ်စဉ်ကတည်းကဆိုဘယ်ချိန်လဲဆရာလေဘိုးဘွားလက်ထက်ဆိုတော့အဲ့ဘိုးဘွားလက်ထက်မှာဘယ်လိုဒီစိန်လုပ်ငန်းကိုအဲ့ချိန်ကအဲ့ခက်ကဘယ်လိုလုပ်ခဲ့တယ်ဆိုတော့ရှင်းပြလို့ရအောင်ဘိုးဘွားလက်ထက်ဆိုတာဗျဒီလိုဗျကျွန်တော်တောင်မမွေးသေးဘူးပေါ့နော်ကျွန်တော်မိဘတွေအဲကျွန်တော်အဓိကကျွန်တော်အမေပေါ့နော်ဒီစိန်ရွှေနာလုပ်ငန်းကိုလုပ်ကံခဲ့တဲ့အဖိုးဘွားဆိုကျွန်တော်အမေရဲ့အဖေနဲ့အမေပါခင်ဗျာအာပရင်ဆရာကြီးဦးဘိုးကျော်တော်တင်မြင့်ပေါ့နော်သူကသူတို့ကကြတော့ဒီသူတို့နှုတ်အိမ်အောင်ကြကလေးကအဖိုးကပရင်လုပ်တာခင်ဗျာသူငယ်လေးကသူကပရင်နဲ့လုပ်ကံစားတော့တဲ့အဲ့ဒီအတံမွေးကျွန်တော်လုပ်တဲ့ပရင်ကဟိုကစိန်လားရွှေလားပါဟုတ်ကဲ့ဗျာသူကစိန်ရောရွှေရောကြောက်ရောအဖိုးကပရင်တက်တယ်ခင်ဗျာအဲ့မှာအဖွားကကြတော့ဈေးထဲမှာသူကအထည်ကိုလက်ခံနေတဲ့ဈေးကြိုတော်မှာသူကပရင်အထည်ကိုလက်ခံနေပြီးရင်သူကအယောင်းဝယ်သွားတွဲလုပ်ပါတယ်အဲ့လိုပေါ့ဆိုအဲ့ဒီချိန်တုန်းကတော့စိန်နဲ့ကြောင်းနဲ့အယောင်းဝယ်လုပ်မယ်ဆိုလို့ရှင်ခုနပြောပြသလိုပေါ့နော်ဂျာပွဲစမ်းတဲ့လိုရတဲ့သဘောမျိုးပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ခုနကကျွန်တော်ဟောပေါ့နော်ဒီပုံရိပ်လှော်လေးကြည့်လိုက်တဲ့ချိန်မှာနော်မန္တလေးစက်မှုတက်ကတော့တက်နေတဲ့ချိန်မှာကြောင်းနဲ့ပိတ်တယ်လို့ပြောကြတယ်အဲ့တော့အဲ့ဒီချိန်ကာလာတော့ကကြောင်းပိတ်တဲ့ချိန်မှာတချို့ဘွဲ့တွေကိုနော်ဒီတတ်မှတ်တဲ့နှစ်ကာလာပြည့်စရာမလိုပဲနဲ့နော်အချိန်တုန်းကနေဖြတ်လန်းနေတဲ့ဘွဲ့ပေးလိုက်တာလည်းရှိတယ်အဲ့တော့
ဥအောင်လွင်ရောဘလိုနည်းနဲ့ပွဲရခဲ့လဲအချင်းတော့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကတော့ဒီလိုပါခွဲကျွန်တော်ကအငယ်ကလေးကကျွန်တော်တို့ကစာအုပ်စိတ်ဝင်စားတဲ့နေရာမှာပါတယ်ပေါ့နော်စာအုပ်စိတ်ဝင်စားတဲ့နေရာမှာပါတော့ခါရဆယ်ရန်အောင်တော့လည်းကျွန်တော်ဟိုအမှတ်ကောင်းပါတယ်ခင်ဗျအမှတ်ကောင်းတဲ့ဂုဏ်လူလည်းပါပါတယ်ဒါပေမဲ့အဲ့ဒီခေတ်ကတော့ဆရာဝန်ဖြစ်ချင်တာဟုတ်ဆရာဝန်ဖြစ်ချင်ပေမဲ့အမှတ်ကမမီတော့ကျွန်တော်ဒီစက်မှုတက်ကလို့ပဲရခဲ့တယ်ပေါ့နော်လိုင်းစက်မှုတက်ကလို့လိုင်းရခဲ့တယ်ဆိုတော့အမှတ်တအားကြီးတော့စိတ်မပျော်လာဘူးပေါ့နော်တဲ့ရင်နဲ့အလိုကြတော့အကြောင်းကိုတည့်ရတော့အကြောင်းကိုတကယ်လဲစိတ်ပါပါတယ်ကိုစိတ်ဝင်စားကျွန်တော်က mess ကိုအားတန်တဲ့လူဆိုတော့ဒီ engineer နဲ့ကိုနဲ့ကလည်းတော်တော်လေးကိုတဟဆာတာဖြစ်ပါတယ်အကြောင်းအချိန်ပြီးတက်ခဲ့ရလိုက်ချင်တော့အကြောင်းချင်ဟုတ်ကဲ့ပါခင်ဗျအကြောင်းအချိန်ပြီးကမတက်ခဲ့ရဘူးဘာလို့လဲဆိုတော့အခုကျွန်တော်တို့ဆယ်တန်းအောင်ပြီးကလေးကက first year တက်ရဖို့အတွက်ကိုကျွန်တော်တို့ကူလာတာတစ်နှစ်လာဝင်ချင်စောင့်ရတယ်ခင်ဗျအဲ့ခက်အဲ့လိုပိတ်တာအဲ့ပြန်တက်ရတော့လေပထမနှစ်မှာကျွန်တော်ထင်တဲ့93ပထမနှစ်မှာကျွန်တော်4လလောက်ပဲတက်ရတယ်ဒုတိယနှစ်မှာလည်းအဲ့လို3-4လလောက်ပဲတက်ရတယ်အဲ့ဒါမျိုးတန်းပေါ့နော်အဲ့ဒါမှာတန်းပြီးသွားတယ်ပြီးတော့အချိန်မှာအဲ့လိုတက်ရင်တက်ရင်လည်းနောက်အဲ့90ဟိုပါပေါ့အဲ့မှာကျွန်တော်တို့ခင်တော်ဘယ်လိုရှိလဲဆိုကျွန်တော်မန်လီစက်မှုတက်ကတော့တီထောင်ကားသားဟုတ်ကျွန်တော်ကတီထောင်ကားသားဆိုတော့ကျွန်တော်တို့တက်ရတဲ့အချိန်မှာသူကဟိုကိုတက်လောကမှာကျွန်တော်တို့စက်မှုတက်ကတော့ငွေရတူးပြေးသွားတာပါအဲ့ကျွန်တော်ကကျွန်တော်အဲ့မှာတတ္တရအတုတ်တတ္တရဆိုတော့အတော်ဆောတယ်ပေါ့နော်ဘာမှမရှိကြောင်းအဆောက်အုံကဆအစားတကယ်ကနဦးအစားအစားလေးနဲ့အပင်လေးဆိုပေါက်ဆင်တာလေးတကယ်ကွင်းမြင်ထဲမှာတက်ခဲ့ရတာပါအဲ့တုန်းကလည်းဒီစက်မှုတက်ကလို့ဆိုတာကိုကျွန်တော်ကမန်းလေးကိုအရင်ဟိုစက်မှုတက်ကလို့ခွဲလိုက်တဲ့အချိန်ပေါ့ကိုရဲ့အဲ့ဒါမန်းလေးစက်မှုတက်ကလို့မှာကျွန်တော်ကဟိုအစားစားရရပေါ့နော်မပြည့်မစုံနဲ့အဲ့မှာကြောင်းတက်ခဲ့ရတာပေါ့နော်ဒါကြောင်းသား live ကိုလည်းအမှန်တမ်းပြောရတော့စိတ်တော့မကောင်းဘူးကျွန်တော်ကြောင်းသား live ကတိတ်ပြောစရာမကောင်းခဲ့ဘူးပေါ့နော်ဒီအရင်ခဲ့တယ်သူများတွေပြောတယ်ကြောင်းသား live တွေက wholesale live တွေကြောင်းသား live တွေဆိုတော့ပြောစရာကောင်းခဲ့တယ်ပေါ့နော်ကျွန်တော်ကြောင်းသား live တွေကတော့တိတ်ပြောစရာမကောင်းဘူးပေါ့နော်အဲ့ချိန်ကာလတွေပေါ့လေ1988ရနေပြီးတော့မှ96ခုနှစ်အထိကကျောင်းသားဆန္ဒပြပွဲတွေကဖြစ်ခဲ့ကြတယ်လေအဲ့ဒါတွေမှာရောပါခဲ့တာရှိတယ်ဟုတ်ကဲ့အဲ့ဒါဆိုအဲ့ဘယ်လိုဖြစ်လဲဆိုကျွန်တော်တို့နှစ်တုန်းကခုနပြောလို့ကျွန်တော်တို့မန်လေးစက်မှုတက်ကတီထောင်ကာသဆိုတော့ကျွန်တော်တို့ကကျွန်တော်ကအဲကျွန်တော်တို့စက်မှုတက်ကတော့မေဂျာခွဲတဲ့အခါမှာကျွန်တော်ကအီလက်ထရောနစ်ရတယ်အီလက်ထရောနစ်ကအဲ့ချိန်ကလေးကွာကျွန်တော်တို့နှစ်မှာမန်လေးမှာကအီလက်ထရောနစ်တက်မယ်ဆိုရင်ကျွန်တော်ကအာ40 RT ပဲရှိတယ်ဖီဒီယာစပြီးတော့မှရန်ကုန်သွားတက်ရတယ်ခင်ဗျကျွန်တော်တော့တက်ရတယ်အဲ့တော့ဖေဖေကနေရန်ကုန်တော့တက်ရကျွန်တော်တို့နှစ်ကြတော့ပထမကျွန်တော်တို့ရဲ့ရှေ့ရအဲ first batch second batch တွေကတော့ရန်ကုန်တော့တက်ကြရတယ်အဲ့မှာကျွန်တော်တို့နှစ်ကြတော့ကြာတော့အဲ့မှာပြန်ပြောင်းပြီးတော့မတက်ရတော့မန်လေးမှာပဲပြန်တက်ဆိုဖြစ်သွားတယ်အဲ့ချိန်မှာကျွန်တော်ကလည်းဟိုကိုရှေ့အနှစ်တည်းလည်းတက်တယ်ရန်ကုန်ဆိုအဲ RD ဆိုတာကြီးလည်းတက်ချင်တာပေါ့နော်တက်ချင်တာနဲ့ကိုနီးကိုကလည်းပြောင်းပြီးတော့ရန်ကုန်တော့တက်ကြတယ်အဲ့95မှာအဲ့ရန်ကုန်တက်တာပဲအဲ့မှာကျောင်းတက်လာပဲရှိသေးတယ်အဲ့တက်လာပဲဖြစ်တဲ့အချိန်မှာအဲ့ဒီအရေးခင်းဖြစ်တာပေါ့နော်ဒီကင်းဖြစ်တဲ့ဆိုတော့ပထမတည့်ရက်လောက်ပါပဲဒီကင်းဖြစ်တော့ကျွန်တော်တို့က hostel မနေဘူးအတော်အမျိုးအိမ်ကနေရတာ哦ဖြစ်တဲ့ပထမဖြစ်တဲ့နေ့ဖြစ်ပြီးကြရပဲဟိုပေါ့နော်ဟိုเจ้าနေရာပထမတည့်ရက်မှာပဲပိတ်သွားတယ်ပေါ့နော်ပိတ်သွားတဲ့ချိန်မှာပဲကျွန်တော်မန်းလေးကိုပြန်ခဲ့ရအဲ့မှာအဲ့အတန်းပိတ်သွားတယ်ပိတ်ပြီးတဲ့ချိန်မှာနောက်သူကပြန်ဖြေတော့မယ်ဆိုအဲ့မှာက6လောက်လောက်တနည်းဝင်ကျွန်တော်ပိတ်သွားတယ်ပေးသွားတဲ့အချိန်မှာပြန်တက်တဲ့အချိန်ကျတော့ခုနပြောလို့ကျွန်တော်တို့ဇံဝဲဖြီဖို့ပဲပြန်ခေါ်တော့တယ်ဇံဝဲဖြီပြန်ခေါ်တော့ကျွန်တော်တို့10ရက်စတင်တယ်ခင်ဗျ10ရက်စတင်ပြီးတော့အဲဇံဝဲဖြီရတယ်အဲမှာတနင်္ဂနွေအောင်သွားတာပေါ့နော်အဲ့ဒီအချိန်မှာခုနကကျွန်တော်တို့စိုင်ဖွင့်နေတာနဲ့ပတ်သက်တယ်ဆိုအဲ့ဒီအချိန်ကသဘောကအဲ့ချိန်တုန်းကအကြောင်းတွေကအချိန်ပြီးမတက်ရပဲနဲ့ဘွဲရသွားတယ်ပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါစာကတော့ဟိုကျောင်းကတော့အချိန်တူတော်ညာလဲပဲစာဝူတော့ကျွန်တော်တို့ကျောင်းကဆရာနဲ့ဆရာမအဘပေါ်တော့နိုင်တပြည့်ကိုတော့ကျွန်တော်တို့ကစာလို့ရတယ်ခင်ဗျာကျွန်တော်တို့အကြောင်းကတခြားအကြောင်းနဲ့တော့မတူဘူးအခုဒီအကြောင်းကျွန်တော်တို့ပုံမှန်ဒီလိုမျိုးပေါ့နော်ရိုးရိုးမေဂျာတွေနဲ့တော့စာလို့ရတာချင်းတော့မတူဘူးခင်ဗျာဟိုတကယ်ပြောရရင်တော့စာတော့လောက်ရတယ်သူဘလောက်အချိန်တူတူသူ့ရဲ့ course ကိုတော့ကျွန်တော်သိချာကိုကြည့်ရသူဥမာ3-4လနဲ့တင်ရလဲအဲ့တနည်းစာတင်တဲ့စာအုပ်ကိုပဲ course test ကိုပဲကျွန်တော်က4လဆိုလဲ4လနဲ့ပြီးအောင်ဆရာတွေကလည်းဖိတင်တယ်ကိုလည်းတန်တန်နဲ့များတော့လိုက်ရတာပေါ့တန်တန်အဲ့တော့ခုနပြောခဲ့တယ်ပေါ့နော်ဒီစိန်ဆိုင်နေကိုယ်တိုင်ဖွင့်လိုက်တော့ဒါလည်းနော်အာမခံချက်ရှင်ကျောင်းသူဝယ်သူကျမရွှေလိုဖြစ်သွားအောင်လုပ်လိုက်တယ်အဲ့တော့အရင်ခက်တုန်းကတော့ပွဲစားနေလို့ခင်ကြတယ်ဟုတ်ပါတယ်ဟုတ်ပါတယ်အခုကပွဲစားမလို့တော့ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့မလို့တော့ဘူးတော့မဟုတ်ဘူးအခုခက်လည်းရှိကြသေးတာပဲပွဲစားဆိုတော့ဟိုပွဲစားဆိုတော့ကိုဒီလိုရချိုးကြတော့ဟိုကျွန်တော်လည်းဆိုင်ဖွင့်ထားတယ်အာမခံနေလည်းရောင်းတယ်ဒါပေမဲ့ဟိုတချို့လူတွေရဲ့စိတ်ထဲမှာဒါခုတည်းထိပေါ့နော်ဒီလိုမသိတဲ့ဆိုင်ကိုသွားဝယ်ရမှာဆိုင်ဥမာနောက်ဆုံးပိတ်ဟိုကျွန်တော်နဲ့အတိတ်တရားပေါ့ဂျားကန်လူမျိုးဟိုပွဲစားလူခေါ်မျိုးအရင်နှုန်းကလုံးလက်စလူမျိုးပေါ့နော်ဒီဆိုင်ကိုလိုက်ပို့ပေးပါဆိုခေါ်အဲ့လိုမျိုးဆိုတော့လည်းအဲ့လိုမျိုးလည်းရှိကြသေးတယ်ခုတည်းထိလေး
ဆယ်ရနာဟာဒရိုင်းလိုလိုတံမိုးထားဝစ်ဆင်ကြတဲ့ရန်နာတစ်မျိုးပါ၎င်းဆယ်ရနာကိုမြန်မာနိုင်ငံရှမ်းပြည်နယ်မိုးမိတ်မြို့နယ်နဲ့တနင်္သာရီတိုင်းဒေသကြီးငင်းမြို့နယ်တို့မှာအနှဲငယ်ထွက်ရှိပါတယ်ဒါပေမဲ့မြန်မာဈေးကွက်ထဲကဆယ်အများစုကတော့အိန္ဒိယနိုင်ငံကအဓိကတင်သွင်းတယ်လို့သိရပါတယ်ဆိုင်ကိုတံပိုးသတ်မှတ်ရမှာတော့ 4C လို့ခေါ်တဲ့ color အရောင်အဆင် clarity တန့်စင်မှု cat သွေးပုံသွေးကနေ correct အလေးချိန်ပေါ်မှုတည်ပါတယ်။ထောင်ကွာကိုတဲ့ရှိခုနှစ်ကလေးကရင်းကဲ့သို့အခိုးတန်လာတဲ့ဆိုင်ရန်နာတစ်မျိုးတွေကိုတီးသန့်ရောင်းချပြီးမိမိဖောက်တယ်တွေပြန်လည်ရောင်းချရမှာလေသူ့စိတ်နဲ့သူရောင်းလွယ်ဝယ်လွယ်ဖြစ်အောင်အာမခံပေါင်ချနဲ့မန်းသိမျိုးမှာစတင်ရောင်းချပေးခဲ့တဲ့ဆိုင်ကတော့စိန်စပယ်ဘူးစိန်လိုက်ပဲဖြစ်ပါတယ်။ပိုင်းပရင်ကို2005ခုနှစ်ကအစတည်ထောင်ပြီးစိန်တဲ့လက်ရပိုင်းမှာလည်းနိုင်ငံတကာနဲ့ရှင်းနိုင်ရန်ခင်မီနည်းပညာများသုံးကထိုင်းနိုင်ငံရှိဗရင်ပညာရှင်များကိုခေါ်ယူကလုပ်ကင်လျက်ရှိပါတယ်။လက်ရှိမှာစိန်တစ်မျိုးတည်းကိုသာရောင်းချနေတော့လေ။အနာဂတ်မှာတော့မြမကြောင့်မြေရနာတွေကိုပါရောင်းချမယ်ဆိုင်ကွဲတစ်ခုဖွင့်လျင်ပြင်ဆင်နေကြောင်းသိရပါတယ်စိန်စပယ်ဘူးဆိုပြီးတော့မှပေါ့နော်တကယ်စိန်အာမခံတဲ့အယောင်းဝဲလုပ်နိုင်တဲ့ကုမ္ပဏီမဖွင့်ခင်အချိန်တုန်းကမန္တလေးမှာလူတွေဘယ်လိုစိန်အယောင်းဝဲလောက်ကြလဲဆိုတဲ့ဟာတည်းနဲ့ပြန်ဖြည့်ဆွဲထပ်ပြောပြလို့ရလားဟုတ်ကဲ့ပါခင်ဗျပြောလို့ရပါတယ်ကိုဒါပေမဲ့ကျွန်တော်ကတော့နည်းနည်းလေးတော့အဲ့ဒါကငယ်သေးရပါတော့အပြည့်စုံကြီးတော့အခွဲအခုချက်မဟုတ်ပါကျွန်တော်တီးတလောက်ကတော့အဲ့ဒီခင်တော့ကဆိုကျွန်တော်ဟိုရွှေဆိုင်နှန်းရှိရခင်ဗျရွှေဆိုင်နှန်းမှာကျတော့အဓိကရွှေရောင်းကြတာပေါ့နော်ရွှေရောင်းရင်လည်းအချို့ကျအဓိကဈေးကျပေါ့ကွယ်ဒီဈေးကြိုဆိုတာကြီးကအကြီးကိုအကြီးရောခါကြအဲသူတို့မှာတယောက်နဲ့တယောက်အဆက်ဆက်ကတိတ်မရှိကြဘူးလေအဲ့မှာဒီရွှေဆိုင်နှန်းတို့နဲ့တခြားနေရာအဆက်ဆက်ဒီစိန်တော်၎င်းရွှေတော်၎င်းရောင်းခြင်းဝယ်ခြင်းတဲ့လူတွေရှိပြီဆိုလို့ရှိရင်အဲ့ဈားတွေကဘယ်လိုပြောမလဲပွဲစားတဘောပေါ့ခွေပွဲစားတဘောနဲ့ဈာကန်ထားပြီးဆက်ဆံပြီးအယောင်းဝယ်လုပ်ကြတာများတယ်အဓိကကတော့အဲ့ဒီစိန်ရွှေနာပွဲစားဆိုတဲ့အလုပ်ကဒီဈေးကြိုမှာရောင်းဝယ်နေကြတဲ့လူတွေကပဲလုတ်ပေးကြတာများတယ်တချို့အရက်ထဲကလူတွေရှိမယ်ကွယ်အရက်ထဲကလူတွေကဒီစိန်တို့ယတနာတို့ကြောင်းမြတာဝယ်ခြင်းနဲ့သူတို့မှအတိမရှိဘူးအဲ့တော့သူတို့တိတဲ့လူကဈေးကြိုကဥမာအထက်ရောင်းတဲ့လူလည်းဖြစ်ခြင်းဖြစ်မယ်မုံရောင်းတဲ့လူလည်းဖြစ်ခြင်းဖြစ်မယ်လက်ဖက်ရောင်းတဲ့လူလည်းဖြစ်ခြင်းဖြစ်မယ်အဲ့ဒီလူကိုပြောရတယ်အဲ့ဒီလူကနေတဆင့်ဒီစိန်ရွှေဆိုင်နှန်းတို့စိန်ရွှေယနာရောင်းဝယ်လူတွေအတိကိုပြန်ရှာဆက်ဆက်ပြီးတော့မှပြန်လည်းချိတ်ဆက်ပေးပြီးရောင်းဝယ်လုပ်ကြတာပေါ့အဲ့လိုမျိုးပေါ့ဟုတ်ကဲ့ခုမြန်မာနိုင်ငံဈေးကွက်ထဲမှာရောင်းချနေတဲ့စိန်တွေကဘယ်နိုင်ငံလာတဲ့စိန်တွေလဲအဲ့ဒါတောင်းတဲ့ရှင်ပြောင်းအောင်အဲ့ဒါဒီလိုခင်ဗျကိုကျွန်တော်တို့ကတော့ပုံမှန်ပေါ့နော်ဒီကျွန်တော်တို့စီကိုကုန်တယ်တွေကတော့လာကြတာပေါ့နော်လာရောက်နေဆိုတဲ့အချိန်မှာသူကကုန်တယ်တွေကနိုင်ငံခြားကုန်တယ်လားပြည်တွင်းကုန်တယ်ဟုတ်ကဲ့အခုရှင်းပြပါမယ်ခင်ဗျအပြည့်အခုကနှမျိုးချက်ကျွန်တော်ပုံမှန်အားပြရမှာနိုင်ငံနဲ့အနီးဆုံးကတော့ကျွန်တော်အိန္ဒိယကိုအိန္ဒိယဆိုဒီမှာလည်းသူကအလုတ်သမားပေါ့လေအလုတ်သမားအရန်ပေါ့တော့ကျွန်တော်စိန်တွေပါတွေးတယ်လို့စိန်ကုမ္ပဏီတို့ဆိုတာများအိန္ဒိယမှာအခြေဆိုင်ကြတာများတယ်သူကအလုတ်သမားလောက်ခါစေးပေါ်တော့အဲ့တော့အိန္ဒိယကနေများစွာဖြင့်ဝင်ကြအိန္ဒိယနဲ့ဝင်နေဆိုတဲ့အချိန်မှာတချို့ကြလဲအဲတချို့အိန္ဒိယကုန်တယ်တွေကြလဲဒီမမာကြီးမှာရှိတဲ့ကိုယ်စားလှယ်ရနေတဆင့်ရောင်းခိုင်းတာရှိတယ်နောက်တစ်ခုရှိတာကျွန်တော်မမာကျွန်တော်ဒီမနိုင်ငံတိုင်းရင်းသားချင်းလူမျိုးတွေပေါ့ချင်းဆိုကျွန်တော်ကလေးတို့အိန္ဒိယနဲ့ဆက်ဆက်နေတာဟုတ်ချင်းလူမျိုးတွေကိုယ်တိုင်ကုန်တယ်လောက်ပြီးတော့ရောင်းရလာရောင်းရရှိတယ်အဲ့လိုမျိုးနည်းနဲ့ဝင်ကြတာများပါတယ်ဟုတ်ကဲ့ဆိုတော့အဲ့တော့ဒီစိန်စပူးမှာရောင်းဝယ်လုပ်နေစိန်တော်တော်များများကအိန္ဒိယဘက်ကလာတဲ့စိန်လို့ပြောလို့ရလားအဲကျွန်တော်စိန်စပယ်ဘူးတင်ဖို့ခင်ဗျဒီမှာပဲနိုင်ငံဝင်တဲ့တော်တော်များများအကုန်လုံးကတော့အိန္ဒိယဘက်ကဝင်တဲ့ဟာတွေပဲများပါတယ်ဟုတ်ကဲ့ကိုဆိုတော့အဲ့တော့စိန်တွေကတော့နော်ဟိုနိုင်ငံဒီနိုင်ငံထွက်ဆိုတော့ကျွန်တော်ကြားကြတာပဲလေနော်အဲ့တော့အဲ့လိုနိုင်ငံမျိုးစုံကထွက်တဲ့စိန်နော်အများစုကတော့ဒါပါတော့အိန္ဒိယဖြစ်ပဲဆိုရင်တခြားနိုင်ငံထွက်တဲ့စိန်လည်းဒီမှာရောက်နေမှာပဲနော်အဲ့လိုနိုင်ငံပေါင်းစုံလာတဲ့စိန်တွေကိုအဆင့်တန်းဘယ်လိုတတ်မှတ်ပြီးတော့ဈေးနှုန်းတွေဘယ်လိုတတ်မှတ်ကြလဲ။ဟုတ်ကဲ့ပါဘူး။ဟိုစိန်ကြတော့စိန်ရဲ့အဆင့်တန်းဘယ်လိုတတ်မှတ်ခွဲကြမှာလဲဆိုကျွန်တော်တို့စိန်မှာတော့ပုံမှန်ကျွန်တော်တို့ဒီဟိုပါပေါ့နော်။ဒီ terms နဲ့ဒီကျွန်တော်တို့ရဲ့ဂျင်းရရနာလောကရဲ့ terms နဲ့ပြောမယ်ဆိုတော့ 4C ပေါ့အလွယ်ပြောရအောင်။ကိုဒူတိုင်းတော်တော်များများလည်းသိနေကြပါပြီခုခေတ်ကတော့ဒီ 4C ဆိုတော့ 4C ဆိုတော့ပါပါလေ။ဟိုကွယ်စိန်ကို class ခွဲရတာပေါ့နော်။သူကတော့ correct clarity လေးချိန်ဟုတ်တယ်။ correct ကအလေးချိန်ပေါ့နော် clarity ဆိုတာတန့်စင်မှုပေါ့နောက် color ဆိုတာအယောင်အဆင်နောက် cutting ဆိုတာတွေးပုံတွေးကွက်ပေါ့အဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်စိန်ရက်တန်ဖိုးတွေကကွာချသွားတာပါဥပမာထားဝအရွယ်ချင်းတူတဲ့ character ဆိုတာ weight ချင်းတူရင်တောင်မှအယောင်တွေးမတူရင်ကျွန်တော်ကဈေးမတူနိုင်ဘူးဒီလိုပဲအဲ့
အရာတွေတူတော်ညာလဲ clarity မတူရင်လဲဈေးမတူနိုင်ဘူးအဲ့ဒီပုံမှာမူတည်ပြီးတော့ကွာချသွားတာပါဟုတ်ကဲ့ဟုတ်ကဲ့မြန်မာနိုင်ငံမှာပေါ့လေဒီစိန်ရွှေရတနာလောကမှာလုတ်ကင်နေကြတဲ့ company တွေတော့ဖြစ်သူကအလုံးပေါင်းလို့ကြတယ်စိန်တွေရောရွှေတွေရောတခြားကြောက်မြတ်တွေရောအဲ့တော့ဦးအောင်နေအေး company နဲ့ရောအဲ့လိုမျိုးဘောင်းဆောင်လောက်တာလားစိန်တက်တက်ကိုလောက်တာလားဟုတ်ကဲ့ကျွန်တော်တို့ကတော့အရင်ကတည်းကကျွန်တော်ဘိုးဘွားမိဘတွေလက်ထက်ကတည်းကစိန်လောက်ခဲ့တာဆိုတော့စိန်လုပ်ငန်းတစ်ခုတည်းကိုပဲဦးတည်ပြီးတော့လောက်ကန်ခဲ့တာပါဒါပေမဲ့ကျွန်တော်ကဒီမြမကျွန်တော်လဲကိုလဲဗာပြောဒီအထိုက်လျောက်လဲကျွန်တော်အခြေကြိုက်ပေါ့နော်ဒီစိန်လုပ်ငန်းနဲ့ပတ်သက်အခြေကြိုက်ကျွန်တော်ဒီမြမကျွန်တော်ဒီမြမကြောင်မြတ်ရတနာတွေကျွန်တော်ဗရမရောနီလာတို့ကြောက်စိန်တို့တွင်တွေတွေကိုလဲကျွန်တော်စိတ်လဲဝင်စားတယ်တန်ဖိုးလဲထားတယ်အဲ့တော့ကျွန်တော်ဒီနှစ်ပိုင်းအတွင်းမှာပေါ့နော်ကျွန်တော်ရဲ့ future plan မှာတော့ဒီကြောက်မြေရတာနဲ့ပတ်သက်တဲ့ဆိုင်ခွဲတစ်ခုစိန်စပယ်ဘူး brand အနေနဲ့ပဲထပ်ပြီးတိုးချဲ့ဖို့ကျွန်တော်စီစဉ်ထားပါတယ်မြန်မာနိုင်ငံကိုယ်တိုင်ကပေါ့နော်ဒီကြောက်မြေရတာမျိုးစုံထွက်ကြလေကြောက်စိန်ဗရမရတာပေါ့တော့ရွှေမျိုးစုံထွက်ကြတယ်အဲ့တော့အဲ့ကျန်တဲ့ကြောက်မြေရတာဈေးခွက်နဲ့နှိုင်းရှင်လိုက်ရင်စိန်ရဲ့ဈေးခွက်အဆင့်တန်းဘယ်လိုရှိလဲကြောက်မြေရတာဈေးခွက်ဆိုတော့ဟိုအခုကျွန်တော်ကဒီဒီကြောင်မြက်ရဲ့ဈေးကွက်ကတော့ဟိုတေချာကြီးတော့ကိုက RF ရမဟုတ်တာဒါကတော့မသိဘောเนาะဒါပေမဲ့ကြောင်မြက်ဈေးကွက်ကတော့ကျွန်တော်ထင်တာတော့နှစ်ဟိုဟာ level နှစ်ခုလောက်ရှိမှထင်တယ်ကိုပုံမှန်ဘောเนาะ general use လူလဲတန်းစားသုံးတဲ့ကြောင်မြက်နဲ့တကယ်ကိုတန်ဖိုးကြီးကြောင်မြက်ဆိုတော့ကွာချားလိုက်မယ်ကိုအဲ့ကြကျွန်တော်တေချာတော့မပြောတော့ကျွန်တော်ပုံမှန်ဒီလိုကျွန်တော်ဒီလိုပုံမှန်ဖွင့်ထားတဲ့ sign တွေအာမခံ sign တွေမှာရောင်းချနေတော့အပြင်ရွှေ sign စိမ့်တဲ့တွေရောင်းချနေဟာတော့ပုံမှန်အပြင်ကတော့ကျွန်တော်ပုံမှန် median class လောက်ပဲဖြစ်မဲ့ထင်တယ်အဲ့ဒီအတွက်ကတော့ကျွန်တော်စိန်နဲ့ရှင်တော့စိန်နဲ့ကြောင်းနဲ့ဆိုလို့ရအခုအချိန်ထိတော့စိန်ကိုတော့ပို့ပြီးတော့ဟိုကြိုက်နှစ်သက်ကြသေးတယ်လို့တော့ထင်တာပဲစိန်ကိုတော့ပြောရင်တော့အထက်တန်းလှပါတယ် elite တွေဟုတ်ကဲ့အဲဘာ celebrity တွေပေါ့သူတို့ကသူတို့လှော်ရီကတန်ဖိုးထားတဲ့ဟုတ်ကဲ့နော်ပစ္စည်းလို့ပြောလို့ရမှာပေါ့ဟုတ်ကဲ့အခုဟုတ်အဲ့လိုပြောလဲရပါတယ်ကိုဒါပေမဲ့အခုနောက်ပိုင်းမှာလည်းအခုဒီကြောင်မြက်ကတော်တော်လေးကိုပေါ်ပြူလာဖြစ်လာတယ်ခင်ဗျာဒီကျွန်တော်မြမတွင်းတဲ့ပေါ့နော်ကြောင်မြက်ဆိုရမယ်လူတွေကအဲ့ဒီဗရမညာနီလာနဲ့ကြောက်စင်းကိုလည်းတော်တော်လေးတန်ဖိုးထားပြီးဝစ်ဆင်လာကြပါတယ်ခုနောက်ပိုင်းမှာလေဘာပေါ့လေဒီစိန်စေးအတက်ကြဘယ်ပါမှမူတည်တတ်လဲဘယ်လိုမျိုးအချိန်မှာစိန်စေးအတက်ကြဖြစ်တယ်အဲ့ဒါလည်းရှင်းပြလို့ရမလားစိန်စေးအတက်ကြကတော့ဟိုပြောရရင်ကျွန်တော်စိန်စေးအတက်ကြကတော့အဲဒီအယောင်အဝယ်တွက်တာနှွေးတာတော့တကြီးမဆိုင်တာဟုတ်ကျွန်တော်ကအဓိကပါခုနပြောကျွန်တော်တို့ကကုန်တယ်ရီဆက်ပြန်ဝယ်ရတာဟုတ်ကုန်တယ်ရီစုံတူမှာလဲခုနပြောတဲ့စိန်ဆိုတာလဲဘယ်လိုနည်းနဲ့ဖြစ်ဖြစ်သူက overseas ကနေပဲ overseas ကကုန်တယ်ရီကနေပဲရောင်းချတယ်သူတို့ overseas မှာလာတဲ့အတွက်ဒီကဒါတွေကိုနိုင်ငံခြားငွေနဲ့ပဲတွက်ချက်ကြတာလीအဲ့တော့နိုင်ငံခြားငွေဈေးအပြောင်းလဲဖြစ်ပြီးဆိုရင်တော့ကျွန်တော်စိန်ဈေးကအပြောင်းလဲဖြစ်တယ်ခင်ဗျဟုတ်ကဲ့ရွှေဈေးကွက်မှာကြတော့တချို့လူတွေပြောတာပေါ့နော်ဒီမြန်မာနိုင်ငံရွှေဈေးအတက်ကြဆိုတာလည်းပဲကမ္ဘာရွှေဈေးအတက်ကြနဲ့လဲဆိုင်တယ်လို့ပြောကြတယ်လीအဲ့တော့စိန်ဈေးမှာလဲခုနငွေလဲနှုံးအပြင်ကိုတော့ကမ္ဘာစိန်ဈေးကွက်ဈေးနှုံးအတက်ကြဆိုတဲ့ဟာမျိုးနဲ့လာပြီးတော့မှဘုံမှာပြန်ပါလဲရိုက်ခတ်တဲ့ဟာမျိုးမရှိဘူးလားဟုတ်ရှိပါတယ်ကိုကမ္ဘာစိန်ဈေးအတက်ကြပေါ်မှာလဲကျွန်တော်တို့မှီခိုပြီးတွက်ချက်ကြပါတယ်ဒီကျွန်တော်တို့ဒီတပွင့်နေပါတယ်ဆိုတာကျွန်တော် rubber boots ဆိုတာရှိတယ်ဒါနိုင်ငံခြားထုတ်တယ်သူရဲ့စိန်ရဲ့စိန်ဈေးနှုံးပေါ့ကွယ်သူကလဲတပတ်တစ်ခါထွက်တယ်ဒါပေမဲ့သူရတပတ်တစ်ခါထွက်တယ်ပြင်ရသူရဲ့ဟိုပြောင်းလဲတဲ့ rate ကတအားကြီးမကွာခြားဘူးဘာမကွာခြားတဲ့အတွက်အဲ့ဒီပုံမှာဟိုပေါ့နော်တအားကြီးသူတအားကွာသွားရင်တော့လဲကွာကောင်းကွာသွားလိမ့်မယ်ဒါပေမဲ့အခုချိန်ထိမှာတော့တအားကြီးအဲ့ rubber boots ဈေးနှုံးတအားကွာသွားရင်တော့ကျွန်တော်ကတအားကြီးကွာခြားသွားတယ်သူတအားကြီးမကွာခြားထားရင်တော့မကွာခြားအဓိကခုနပြောတဲ့exchange rate ပေါ်မှာပဲနည်းနည်းလေးပို့ပြီးမိခိုးတယ်လို့ပြောလို့ရပါတယ time piece စီဝါရေးအတဲကြပုံမှာပေါ့လေကျွန်တော်ရွှေဈေးကွက်မှာလုတ်ကင်နေတဲ့လူတွေကိုစကားပြောကြည့်တော့သူတို့မှလည်းအတဲကြရှိတယ်ဆိုတော့ရောင်းကကြတဲ့ဟာရှိတယ်တချို့ company ဆိုလို့ရှိရင်တချို့ရွှေဆိုင်ဆိုလို့ရှိရင်30ရာခိုင်နှုန်းထိကြတယ်လို့ပြောကြတာရှိတယ်အဲ့တော့စိန်မာရောစိန်စပယ်ဖူးမာရောအဲ့လိုရောင်းကကြသွားတာတော့ဘာလို့ရှိလဲအခုလို့အဲရောင်းကကြသွားဆိုတော့ကျွန်တော်တို့ရဲ့စိန်ဈေးကွက်ကအခုဘယ်လိုရှင်းပြလဲကျွန်တော်တို့ဒီလူတွေမှာအဓိကကွဲစားဝတ်နေရေးဆိုတာရှိတယ်လေစားဝတ်နေရေးဆိုတာအဓိကပဲစားဝတ်နေရေးပြီးမှဒီပုံမှာဒီဒါတွေကအမှန်ခုနပြောတဲ့ရှိဒဇာမရှိဝန်စားလဲအပေါ်ပစ္စည်းလိုမျိုးကိုဒီရွှေတို့စိန်တို့အဲ့စားဝတ်နေရေးအပြင်ပတ်စံပုံမှာစုကြတာလေအဲ့တော့အဲ့စားဝတ်နေရေးအပြင်ပုံမှာစုရတယ်မှာလူတွေပထမဆုံးပုံရင်ရွှေပဲဝယ်ကြတာစိန်ဆိုတာကအမှန်တော့ပြောလူတွေဟိုစီနီယာလိုက်ဆိုင်ရသူကလူတွေဦးစားပြီးမှတော်တော်လေးနောက်ကျတဲ့အချိန်မှာရှိရလေအဲ့ဒီတွေ့ကျွန်တော်တို့တော့မြင်တာကတော့ဒီလူတွေလူတွေဒီနိုင်ငံစီးပွားရေးပေါ့နိုင်ငံစီးပွားရေးကောင်းလို့လူတွေစီးပွားရေးကောင်းမယ်တော်တော်လေးပိုရှံမယ်ဆိုတော့ကျွန်တော်စိန်စီအခြေအနေကကောင်းတယ်ခင်ဗျ
နိုင်ငံစည်းဝိုင်းမကောင်းလူတွေစည်းဝိုင်းမကောင်းဆိုတော့ကျွန်တော်စည်းဝိုင်းကမကောင်းအခုရွှေစည်းကမှာအခြေတင်ညင်းခုဆွေးနွေးနေကြတဲ့ကိစ္စကနော်ဒီကုံတဲ့ခွန်ပေါ့နော်အဲနော်300ခိုင်နှုန်းပဲပြောပြောတချို့လည်း100ခိုင်နှုန်းလို့ပြောနေကြတယ်ဘာမှတော့မသိသေးဘူးအဲ့ဒါလည်းအမြင်နှမျိုးနဲ့ပြောကြတယ်တချို့ကလည်းဒါအဲ့ဒါပြောခွန်ဆောင်ခိုင်းတာဟာနော်ဒီရွှေစည်းကအရောင်းဝယ်ထိခိုက်လိမ့်မယ်လို့လည်းပြောကြတယ်လို့ရှိတယ်ဒါပေမဲ့တချို့ပြောတဲ့လူတွေကလည်းဒါဒီလက်ဝတ်ယတနာမှာတော့ဒါခွန်ကောင်းတင်တယ်အဲ့ဒါမျိုးပေါ့နော်ရွှေကိုလည်းပဲနော်ကုံတဲ့ခွန်ထက်လာပြီဆိုလို့ရှိရင်အရောင်းဝယ်မှာလာထိခိုက်မယ်လို့ပြောတယ်အဲ့စိန်စည်းကမှာရတာမျိုးဖြစ်နေတာဟိုဒီအခွန်ဆိုရနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောချင်တာဒီကျွန်တော်ကုံသွဲကုံတို့အမြတ်ခွန်တို့ဆိုတာလေကျွန်တော်တို့ဒီဆိုင်ဖွင့်ကြတဲ့အာကျွန်တော်တို့ကဒီဆောင်ခဲ့တဲ့အရာတွေပေါ့နော်ဒီခုနပြောတဲ့အခုຢာကင်တို့နေဆိုတာလေအမှန်တမ်းကတော့အရင်ကတည်းကရှိပြီးသားပါအခုမှဟိုလေ customer မောကောက်တယ်လို့လူတွေကထင်သွားလို့တမျိုးဖြစ်သွားတာပေါ့နော်အမှန်ကျွန်တော်တို့ဆိုလဲဒီအမြတ်ခွန်ကုံသွဲခွန်နဲ့ကိုရောင်းဝယ်တဲ့အပေါ်မှာအမြဲတမ်းနှစ်တိုင်းဆောင်နေရတာပဲဒီ customer ပေါ်ကကိုက charges ပြန်မလုပ်လို့တာလေအဲ့အတွက်ကျွန်တော်အခုဒီရေရှည်ဒီအခွန်တွေပုံစံတွေပြောင်းလဲသွားပြီဆိုလို့ရှိရင်ဒီအရင်ကိုဆောင်လို့ပေါ့နော်ကိုဆောင်ရတာကိုရဲ့ဒီရောင်းဝယ်ပုံမှာလုံးပြီးဘလောက်ဖြစ်ရောင်းရပါတယ်ဘလောက်တန်ဖိုးရှိပါတယ်ဆိုပြီးဆောင်လိုက်ရတော့ကိုရဲ့အခုပုံစံကြတော့ဒီ customer တဦးချင်းစီတဦးချင်းစီပဲပြန်ဆောင်ရမလားကိုပဲအားလုံးပဲပြန်အရင်လိုပဲလုပ်ရမလားဆိုတာတော့လေအဲ့ဒါတော့လေမပြောတတ်သေးဘူးဒါပေမဲ့အဲ့လို customer တဦးချင်းစီကိုပြန်ဆောင်ရမယ်ဆိုရင်တော့လေအနည်းနဲ့အများတော့လေဝယ်တဲ့လူပါတော့တော်တော်စဉ်းစားကြားလိုက်မယ်လို့ထင်ပါတယ်ဟုတ်ကဲ့အမှားပေါ့လေကြောက်မြတဲ့လုပ်ငန်းမှာကြတော့ကျွန်တော်တို့ကြားသိခဲ့ရတဲ့ဝေဖန်မှုတွေကမြန်မာနိုင်ငံကနော်ဒီထုတ်လုပ်လိုက်တဲ့ကြောက်မြတဲ့တွေကနိုင်ငံကမှာတန်းမွင်ရင်းပေါ့လေနော်လက်ရတန်းမွင်ရင်းတန်းမွင်ရင်းတဲ့အတွက်ဈေးနှုန်းကလည်းရတဲ့လောက်မရဘူးဆိုတော့ဒီကြောက်ပဲဒီရည်သွေးပဲဒါပေမဲ့တခြားနိုင်ငံလုပ်လိုက်ရင်နော်လက်ရမြောက်တဲ့အတွက်ဈေးပူကြီးတယ်မြန်မာနိုင်ငံမှာဒါမျိုးဖြစ်နေဘူးဆိုပြီးတော့ဝေဖန်ဆွေးနွေးမှုတွေရှိနေကြတယ်အဲ့တော့ဒီစိန်စွေဖို့လုပ်လိုက်တဲ့စိန်ကရောအဲ့လိုမျိုးပေါ့နော်နိုင်ငံကမှာတန်းမွင်ရင်းဘူးရတဲ့ဈေးမရဘူးဆိုတဲ့ဟာမျိုးblue ခံစားလိုက်ကိစ္စကဟုတ်ကဲ့အဲ့ဒါကျွန်တော်ရှင်းပြအောင်ပဲခင်ဗျာအခုကျွန်တော်ဒီပရင်လုပ်လိုက်တဲ့ခါမှာကျွန်တော်တို့ဟိုပရင်ကျွန်တော်တို့အရင်ပရင်စစထားတယ်ကျွန်တော်တို့ပရင်ရှေးရိုးပုံတန်နဲ့လုပ်တဲ့ဟာရှိရပါဘူးခင်ဗျာအဲ့ဒါ blue ခေါ်လဲဆိုလူတယောက်ကိုအထည်အထည်နဲ့ကျွန်တော်တို့ကဒီပရင်စာဒီအစဆုံးလုပ်မယ်ဒီငကတ်တရံဆိုငကတ်တရံတို့ကိုလုပ်ဖို့ရော့စိန်ရဘယ်နဲ့ပွင့်ဆိုပေးလိုက်ရင်သူကငကတ်အစဆုံးရွှေဆက်တာအစဒီအထည်ကိုပေါ်တာခါစိန်တက်တာအစအယောင်တန်းဆိုတူတယောက်တည်းအကုန်လုပ်ရတယ်ခင်ဗျာအဲ့ဒါအရင်ခေတ်ပေါ့နော်အဲ့ဒီကျွန်တော်တို့စထောင်တော့ကလည်းအဲ့လိုပုံစံနဲ့ပဲလုပ်ခဲ့ရတာဒါပေမဲ့ဖြည်းဖြည်းခေတ်ပြောင်းသွားတဲ့အချိန်မှာကိုကျွန်တော်တို့တွေလည်းဒီဟိုမျက်စိဝန်နာပြင်ဖြစ်သွားတဲ့အချိန်မှာတည်းနိုင်ငံခြားကနည်းပညာတွေရောက်လာတယ်ရောက်လာဆိုတော့သူ့ပါသူဒီနိုင်ငံခြားတက္ကနိုလော်ဂျီဘိုင်းအရာသူကဘယ်လိုပုံစံဖြစ်သွားလဲဆိုတော့သူက step by step ဖြစ်သွားတယ်အထက်တစ်ခုထွက်ဖို့ဆိုလို့ရှိရင်သူကပထမဒီဇိုင်နာရှိတယ်ဒီဇိုင်နာပြီးလို့ရှိရင်အဲ့ဒီကောင်တွေကိုကျွန်တော် casting ပေါ့နော်ဖျောင်း casting လုပ်ရတယ်ဖျောင်း casting နဲ့ဖျောင်းလုပ်ရတယ်အဲ့ပြီးဖျောင်းကိုမှကျွန်တော်ပြန်ပြီးရွှေပြန်လောင်းရတယ်ရွှေပြန်လောင်းပြီးမှပြီးတော့အဲ့လောင်းလာတဲ့ရွှေကိုချောပြီးမှကျွန်တော်စိန်တက်ရတယ်စိန်တက်ပြီးမှခုနပြောတဲ့အယောင်တင်ပေါ်လရှင်ကိုလောက်ရတယ်အဲ့တော့သူက step by step တိုင်းမှာသူပညာရှင်နဲ့သူပဲလောက်ရတယ်အခုကျွန်တော်ပရင်ထောင်ပြီးတဲ့နောက်ပဲကျွန်တော်ဆက်စားခြင်းခုနပြော2000 2006မှာတော့ရှေးရိုးပုံစံတိုင်းလုပ်ခဲ့တယ်ဒါပေမဲ့ကျွန်တော် 2008 2009မှာစပြီးတော့ကျွန်တော်တို့အိမ်နိုင်ငံသားတိုင်းသူ step by step ဟာကိုဒီ step brain ဆိုတာပြောင်းလဲပြီးတော့နောက်မှနောက်ပဲကျွန်တော်ကဒီ time ကနေပြီးတော့ပရင်ပညာရှင်နဲ့အိမ်မှာကျွန်တော်တို့ရဲ့အလုံးမှာခေါ်ပြီးတော့သူတို့ကိုပဲလောက်ခိုင်းပါတယ်အဲ့အတွက်ကြောင့်မို့တခြားဟိုလက်ရာတွေအပေါ်တခြားဆိုင်နေနဲ့တခြားပေါ့နော်တခြားတခြားစိန်တဲ့ပစ္စည်းတွေယန္နာပစ္စည်းတွေလက်ရာတော့မပြောလို့ကျွန်တော်ရဲ့ဒီစိန်ရူးဆိုင်ရဲ့လက်ရာနဲ့အရေးတွေကတော့နိုင်ငံခြားဒီဇိုင်းလက်ရာကိုညီလေးနိုင်ငံအနေနဲ့မစိုးရှင်နိုင်နေလို့ကျွန်တော်ကတော့ကိုယ့်ကိုယုံကြည်ပါတယ်ခင်ဗျဟုတ်ကဲ့အခုလိုစိန်ဈေးကွက်အကြောင်းဟုတ်ကဲ့စိန်ပရင်အကြောင်းဟုတ်ကဲ့စင်စဘူးလုပ်ငန်းအကြောင်းရှင်းပြပေးခဲ့တဲ့ဦးအောင်လေးကိုသူကျေးဇူးတင်ပါဟုတ်ကဲ့ကျွန်တော်လည်းကိုရိုးကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်